Belgium နိုင်ငံ ရဲ့ နာမည် အကြီးဆုံး virus ပိုးဆိုင်ရာ ပညာရှင် ကို ချိန်းချောက်မှု နဲ့ အသက် 46 နှစ် အရွယ် ရှိ စစ်သား တစ် ယောက် ကို အလို ရှိ ကြောင်း ကြေညာ က Belgium ရဲ တပ် ဖွဲ့ က မေလ 19 ရက် ဗုဒ္ဓဟူး နေ့ မှာ ရှာဖွေ လျက် ရှိ နေ ပါတယ် ထွက်ပြေး ပျောက်ဆုံး လျက် ရှိ နေတဲ့ အဲ့ဒီ စစ်သား ရဲ့ ဇာတိ မျိုး ဝန်းကျင် မှာ အထူး ရဲ တပ် ဖွဲ့ တွေက ည တွင် ချင်း ရှာဖွေ မှု တွေ ဆောင်ရွက် ခဲ့ ကြ တယ် လို့ ပြော ပါတယ် ထွက် ပြေး တိမ်း ရှောင် နေတဲ့ စစ်သား ဟာ သူ နဲ့ အတူ ဒုံးကျည်အမြောက်တစ်ခု စက်တနက်တစ်လက် ပစ္စတိုတစ်လက် ကြီးကဝတ်စုံပါ ယူဆောင်သွားခဲ့တယ် လို့ Belgium မီဒီယာတွေမှာ ဖော်ပြခဲ့ကြပြီး မေလ 18 ရက် အင်္ဂါနေ့ ညနေ 6 နာရီ ခန့် မှာ လက်နက်တချို့ကို သူ့ကား နဲ့ အတူ ရှာဖွေတွေ့ရှိခဲ့တယ် လို့ ရဲတပ်ဖွဲ့ က ထုတ်ပြန်ပါတယ် အဲဒီ စစ်သား ဟာ social media အသုံးများသူ ဖြစ်ပြီး COVID ရောဂါပိုးကို မယုံကြည်သူ နှာခေါင်းစည်းမတပ်ဖို့ စည်းရုံးလှုံ့ဆော်သူတစ်ဦး ဖြစ်တယ် လို့ သိရပါတယ် အဲဒီ စစ်သား ဟာ ကောင်းစွာ လေ့ကျင့်ထားသူ တစ်ဦး ဖြစ်ပြီး အစွန်းရောက် အမြင် ရှိတာကြောင့် အကြမ်းဖက် တိုက်ဖျက်ရေး အဖွဲ့ က စောင့်ကြည့် စည်းရင်း ထဲ မှာ ထည့်သွင်းခြင်း ခံထားရသူ လို့ သိရပါတယ်